ပထမတော့8နာရီ9နာရီလောက်ရောက်ရတယ်ဆိုတော့အဲ့အမိသွားတာဒါပေမဲ့ခရီးကဟိုပေါ့ဒီဝေးတယ်ပေါ့နိုင်က20ကျော်လောက်သွားတာမမီဒါမှနေကြတယ်ရောပြီးတော့အနေနဲ့ရှိတယ်အဲ့ဒါနဲ့10ရက်နေ့မနေ့မှရောက်ပါတယ်အဲ့ဒါနဲ့လက်လျှောက်လိုက်တော့လေပထမစတဲ့ကသူတို့စပြီးတော့ထွက်တဲ့နေရာကိုသွားဒါပေမဲ့ကားကျက်တဲ့အခါကျတော့15မိနစ်လောက်နောက်ကျတော့နောက်ကလည်းကောင်းကောင်းလိုက်ရတယ်ပေါ့အဲ့တော့လည်းသူတို့ဘလို့မလိုက်လို့သူကအရင်ပြန်လက်လျှောက်တာအဲ့ဒါနဲ့နောက်ဆုံးရှေ့ကကျူတောင်းဆိုပြီးတော့ရှေ့ကကျူထောက်လိုက်တော့မှဒီမှာသူတို့နဲ့ကျူရောက်သွားတော့အဲ့ဒါနဲ့မိနစ်ပိုင်းဆရာတို့ကျူရောက်ပြီးတော့10မိနစ်လောက်ပဲရှိတယ်သူတို့ကလမ်းလျှောက်တာရောက်သူတို့လမ်းသွားတာတော့မြင်တယ်ဆရာတို့ကားနဲ့တော့မင်းပတ်ပြီးတော့လိုက်အဲ့ဒါနဲ့ခဲအဲ့ဒါဆိုလည်းဒီအချိန်ကလည်း15မိနစ်20လောက်ပဲအချိန်ရတော့မှသူတို့ကလည်းဟိုသူတို့တတ်မှတ်ထားတဲ့အတိုင်းရှောက်အဲ့ဒါနဲ့ဆရာတော်ဝင်ရှောက်နေတယ်ဝင်ရှောက်တယ်ဆိုရင်ပြောပြီးသားပဲဆိုပြင်နေသိရတယ်ပြောပြရတယ်ဝင်ရှောက်တယ်ရှောက်တယ်သူတို့ကလည်းဘယ်သူမှမသိတော့ဒီမျိုးပေါ့နော်နောက်ပိုင်းကျတော့သူတို့ဒီနေ့ချင်းပြောမှာပေါ့ဒီမှာအဲ့ဒါရှောက်တယ်ရှောက်ပြီးတော့အထဲဝင်တဲ့အခါကျတော့သူတို့နားတဲ့နေရာကျတော့သူကလုံခြုံရေးအရာလူတိုင်းကိုလက်မခံသူတို့စင်းပေးထားတဲ့လူပဲနားလို့ရ9နာရီရောက်သွားတယ်9နာရီပဲမှသူတို့ဟိုခေါ်ပြောပဲတဲ့ပုံမျိုးတရားပွဲတဲ့ပုံမျိုးလုပ်တယ်အဲ့ဒီထီကတော့ကျတော့လိုက်လို့ရတယ်အထဲကိုဝင်နားတဲ့အထီကတော့လိုက်လို့မရဘူးအဲ့မှာကျန်ခဲ့တယ်ဆရာလည်းဒါစမ်းပြီးတော့လုပ်ကြည့်လိုက်တော့မလွယ်ဘူးဆိုတာပြီးတယ်ဒီဟာထိဆိုင်လိုက်မဝင်လို့လည်းမရဘူးချိန်ဆွတ်ထားလို့တော့ပြီးတော့လိုက်ရတာလည်းလိုက်နေကြမှာဟုတ်တော့သူတို့လမ်းလျှောက်တဲ့ကောင်မမီဘူးဆရာလေးတွေပြေးလိုက်အဲ့ဒီဆရာတော်တော့ဟောအဲ့ဒါဆိုရင်တရားစခန်းကိုအောင်လုပ်တာကောင်းတယ်ပြီးတော့လည်းအဲ့လိုပေါ့ငကိုတွေကလည်းတချို့မလိုလားတဲ့လူတွေကဆရာတော်တကယ်ခံငကိုတွေကချိုးစီနေလာဆိုတော့ဆရာတော်တို့ဝင်ရှောက်နေဆိုတာကိုချိန်ပိုင်းရှောက်နေဆိုတာသိပြီးတာသိတယ်မှာမချိုက်တဲ့လူတွေကအတန်ကြီးထွက်နေအောင်ပြီးတော့လည်းမကောင်းပြောနေကြတယ်စတဲ့ဟိုကဒီလိုဆရာတော်တို့ကလည်းချိုးလုပ်ထားတာဆိုတော့တရင်ထွက်တယ်ဆိုလည်းမကောင်းပြောတယ်နောက်သူကတကယ်လည်းဝင်ရှောက်နေဆိုတဲ့အခါကျတော့လည်းအဲ့လိုပေါ့စိတ်ကြီးခံစားလို့ရတယ်အဲ့ဒါကြောင့်လည်းမထူအောင်ဒါလည်းကောင်းတဲ့အလုပ်ပဲဆိုတော့တွေးကြုံရအောင်ဒါမိနစ်ပိုင်းပဲဝင်ရှောက်တယ်ဒီကနေကိုယ့်အကိုပဲတရားစကန်ဆက်လုပ်နေဆိုတော့ဆုံးဖြတ်ပြီးတော့မှသူတို့နဲ့ထပ်ပြီးတော့မ join တော့ဟိုပေါ့ဟိုဒီလိုမျိုးတွေပေါ့နော်ဒီပေါင်းစုံနဲ့မကောင်းမြင်နေတာရရှိတော့တယ်ဆရာတော်စစ်တပ်နဲ့ပတ်သက်တယ်ဆိုပြီးတော့ This is the voice of truth, facts, knowledge